ျွန်တော်ကတော့ရှေ့မှာနစ်စင်တိုင်းလည်းကခဲ့တယ်ပေါ့နော်အတပေါင်းနေုံပွဲတော်တွေကတော့အများကြီးပဲပေါ့နော်ဘူဘူရာတနစ်ကို၄ချိန်လောက်ပွဲတော်ရှိတယ်ဒါပေမဲ့ဒီဝါကောင်ကတော့ဒါအဓိကပွဲပေါ့ဘူဘူရဲ့ပျော်ပွဲပျော်ပွဲမှာဒါကျွန်တော်ရဲ့တပ်ပွဲနံပါတ်ကတော့3ပါအဲကျွန်တော်ဒီဝါကောင်လာစန်းစိရဲနေကိုတပ်ပွဲနံပါတ်3ကနေကမှာဖြစ်ပါတယ်ကျွန်တောလေဒီကိုဗစ်တွေဖြစ်တာရောကြောင့်တော့လူစုလူဝေးမလုပ်ရတော့ပွဲတော်မှာဖြစ်ဘူးတမီးရဲ့ဒါအခုပွဲတော်ပြန်လုပ်တဲ့ချိန်မှာဒါပထမအဦးဆုံးနဲ့ပေါ့တမီးရဲ့ဒီနှစ်ကတော့အရင်စီမှာပေါ့လူတွေကပွဲကြီးရလဲမလုပ်ရတာကြာပြီဆိုတော့လေအဲ့တဘုံမျိုးပါတမီးဒီဘူရိုရဲ့အဖေပေါ့နော်ဖြစ်ဖြစ်တဲ့ဥပြက်ဝီဥပြက်တာကဒီအနော်ယထာရဲ့ဒီအမှုတန်းနေပေါ့သူတို့ကနေပြီးမှဒီပကံနဲ့ဒီမိုင်30အကွာကိုအမှားရှိတဲ့ဒီပုတ်ပါတောင်ကနေအနော်ယထာစီကိုပန်းဆက်ရတယ်ပန်းဆက်ရင်နဲ့မှဒီပုတ်ပါတောင်မှာရှိတဲ့ဒီမေဝနာနဲ့အနဦးသားကြိုက်ပြီးမှဒီဘူချွေပင်းကြီးချွေပင်းငယ်ဆိုပြီးမှဝေးဖွာလာတယ်ပေါ့နော်သူတို့ကလည်းဒီအနော်ယထာရဲ့အမှုတန်းနေပဲဖြစ်တယ်ဒီအရွယ်ရရောက်လာတဲ့အချိန်မှဒီအနော်ထာစီမှာပဲအမှုထမ်းရတယ်ပေါ့နော်ဆိုတော့ဒီဘူဘူရောကဘူဘူရောရဲ့အဖေကဇော်ကြီးဖုံဝင်သားကိုစားပြီးတော့အစွမ်းရှိတယ်လေဆိုတော့ဘူဘူရောမှလည်းအစွမ်းရှိတယ်ဆိုတော့ဒီအနော်ယထာရဲ့ဒီတရုတ်ပြည်ကိုဒီဆွဲတော့သွားပင့်ရသွားပင့်တဲ့အချိန်မှာဒီဘူဘူရောလည်းပါတယ်ဘူဘူရောရဲ့အစွမ်းနဲ့ပေါ့နော်ဟုတ်ဒီပြန်လာတဲ့ခါမှာဒီရဲ့အခုအုံနှစ်ချက်လက်တည်ထားတဲ့ဖခင်နားမှာဆင်ရဝက်တယ်ဝတ်တော်စင်ဝတ်တဲ့နေရာမှာအနွယ်ထားဖျားတဲ့တယ်ပေါ့နော်ဖျားတဲ့တဲ့ခါမှာဒီမင်းမှုတန်းနေကိုယ်တိုင်လည်းလောက်ရမယ်ဆိုတော့ဆိုတဲ့ရင်းနဲ့မှဒီအဘဘူဘူဘူရောလည်းပါတယ်ပေါ့နော်ဒီဖျားအုံနှချက်လိုက်အုံနှချက်လက်နေတဲ့ဟာကိုဒီအနွယ်ထားကိုဂုံးတိုက်တယ်ပေါ့နော်ဒီဘူဘူရောကြောင့်မှာဆိုပြီးမှအဲ့ဒါနဲ့မှရွှေဘဘူတို့ကပြစ်တံပေးခိုင်းတာပေါ့ပြစ်တံပေးရတော့ချိန်လုံးနဲ့ပဲရိုက်ဖို့ပြစ်တံပေးတာအနော်ထိုင်းမြည်ကြီးတွေပေါ့နော်ဆိုတော့ချစ်တော့ဆိုတော့ဒါပေမဲ့ဂျာစကားတွေကြောင့်မလို့ဒီဝင်းရင်တုတ်နဲ့ဒီရိုက်လိုက်တော့အမှပဲဘဘူတို့ကကန်တော့ကုန်ပြီးမှနက်ဖြတ်သွားတာပေါ့သမီးရဲ့နက်ဖြတ်သွားတော့ဒီအနော်ထားစီးမဲ့ဒီဖောင်းမှာဖောင်းထွက်လို့မရအောင်အဲ့တော့အနော်ထားဒီချိန်ဆက်ကြနဲ့ရိုက်ပြီးရိုက်လိုက်တော့ဒီဘူဘူရိုနပါဒူးတုတ်ရက်လေးပေါ်တယ်တမီးရဲ့အဲ့တော့ဘလို့အဲ့ကျမှအနော်ရထားဒီသူမြည်ကြီးညက်ဖြစ်နေတာကိုတည်တာပေါ့တမီးရဲ့အဲ့တော့ဒီတောင်မျိုးရွာကိုဘူဘူရိုအပိုင်စားပေးတာပေါ့တမီးရဲ့နော်ဆိုတော့ဒီဖျားဒီပွဲတော်ဖြစ်ပါလာမှာဖျားပွဲကဒီဝါကောင်လာစန်း၈ရက်ကနေ၁၀ရက်နေဒီကျင်းပါတယ်တမီးရဲ့ဒါတော့ဖျားပွဲပေါ့ဖျားပွဲနဲ့အတူဒါဘူဘူရိုရဲ့နက်ပွဲပါအတူတူကျင်းပါတာအဲ့တဘုံမျိုးပြဒီပွဲတော်ဖြစ်လာတဲ့ပုံစံကတော့ဖျားပွဲနဲ့အတူတူနက်ပွဲကိုပါကျင်းပါတာအဲ့တော့ဒီနက်ပွဲကတော့ဗမာပြည်မှာတော့အစီကားဆုံးပဲတမီးဒီတက်စီကားတဲ့ပွဲလည်းမရှိဘူးအောင်မြုံပွဲအားလုံးလည်းတည်ကြပါရဲသမီးဟုတ်ကဲ့ကျွန်တော်ကနေ့စဉ်တိုင်းကပါရဲဒီနေရာဒါပေမဲ့အခုကျွန်တော်အသက်ကငယ်တာလည်းပါရဲကျွန်တော်နှက်ဝါလည်းငယ်တာရောပါတာကြောင့်မလို့ကျွန်တော်ရဲ့နှက်ဝါရောနုပါသေးတယ်ဒါအခုကျွန်တော်ကလာတာဆိုဒါဆိုရင်၄ချိန်မြောက်ဖြစ်ပါပြီတမီးဒီတက်ပွဲမှာကတော့ဒါခုနှစ်သားသမီးကဆက်တဲ့ပတ်စံနေနဲ့တက်တာပေါ့တမီးရဲ့နော်ဒါဒီဆရာရဲ့နှက်တင်တာတွေနှက်တာတွေဒီနှက်တာဝကတွေအကုန်လုံးကဒီတောင်မြုံပွဲရောက်ရင်ဆရာကိုဒါဆရာကြီးဒါတော့ဆရာတို့တက်ပွဲကြီးပါဆိုပြီးမှအားလုံးကလာပေးကြတယ်တမီးရဲ့ဒါခုနှစ်သားသမီးအပေါင်းရဲ့
ဒီပတ်စံနေနေရောအဲသူတို့ရုံကြည်အားကူးမှုတနစ်တာမှာယုံကြည်အားထားပြီးတော့အဲဒါစိတ်သူတို့ကိုစားပေါ့တမီးရဲ့ဒီအပေါ်တာမုံနဲ့တော်ကြီးပေါ့တက်ဖို့ကြတော့အဲနက်ကတော်ကနလန်းနဲ့စကန်ပြီးမှတက်လို့ရတယ်တမီးအဲ့တော့ဒါသူတို့အနေနဲ့လဲသူတို့ကိုယ်တိုင်မတက်နိုင်ရင်မဲဒီနက်ဆရာတရားကိုစားအနေနဲ့တက်ခိုင်းရတဲ့ဘောပဲတမီးအဲ့တော့ခုနကတန်းသမီးအပေါင်းရဲပတ်စံနေနဲ့တက်တာဖြစ်ပါတယ်တမီးလေးတက်မမွေးတဲ့တက်ပွဲပေါ့တမီးเนาะတက်ပွဲရတော့ထုံးစံရတော့တက်မမွေးတဲ့တက်ပွဲခေါ်တာပေါ့ဟုတ်ကဲ့ဒီလိုမျိုးဖြစ်ဖို့ကကျတော့တမီးရခုနကတန်းသမီးအပေါင်းခုနကတန်းသမီးအပေါင်းကိုအထိတ်ထန်ပေးတယ်ဆူတောင်းပေးတယ်အောင်မြင်တယ်ပေါ့เนาะအောင်မြင်တော့ဒီလိုတက်တယ်ပေါ့တမီးเนาะဒီအဲ့တော့အဲ့လိုလုပ်ဖို့ဆိုရင်ကိုကိုရိုင်းကလည်းပဲဒီစရဏအားကောင်းဖို့လိုတယ်လေတမီးအဲ့တဘောမျိုးပါပဲเนาะဟုတ်အဲ့တော့ကိုစုတောင်းရင်ပြည်တယ်ကိုနဲ့ကန်ဆက်ပြီးမှဖြစ်တယ်ပေါ့ဒါတွေအားလုံးကလည်းဒီ net တွေရစောင့်ရှောက်မှုလည်းပါတယ်တမီးလေးဒီအချိန်တန်တော့လည်းမသွားလို့မရဘူးပေါ့တမီးရဲ့ဖြစ်လာတာပေါ့သူဟုတ်โอเคလူတွေအားလုံးကအမျိုးမျိုးအထိတ်ထန်ကြတယ်တမီးရဲ့เนาะဒီ make up ဆရာကလည်း make up အလျောက်ပေါ့เนาะဘူဘူတို့ဒီနေ့နော်ပွဲမိတ်ကပ်ပွဲပေါင်းဘယ်နှပွဲရရင်ဒီနေ့ကျမတို့ရောဒီဘူဘူတို့တက်ပွဲမှာလူမဲ့အဲ့လိုပေါ့အိမ်ရောက်မဲ့လူကလည်းအိမ်ရောက်မဲ့ပေါ့ကားရောက်တဲ့လူကလည်းကားရောက်မှာအမျိုးမျိုးအဓိဋ္ဌာန်ကြရတယ်တမီးလေးအဲ့ဒီအဓိဋ္ဌာန်ချက်ပေါ်မှာအဓိဋ္ဌာန်အောင်လို့ပေါ့နော်အောင်လို့ဒါနက်ကလည်းစွန်းလို့ပေါ့တမီးရဲ့နော်နက်ကစွန်းလို့အောင်မြင်တာပေါ့လေဟုတ်တယ်မလားသူတို့ကလည်းပဲဒါကနက်ဆိုတဲ့ဘဝရော့ပရံများရော့နကားပဲတမီးအဲ့လိုမျိုးပေါ့သူတို့ဒါဖြတ်အောင်လုပ်ပေးရင်ဒါဆက်မယ်ဆိုတကယ်လည်းဖြတ်အောင်လုပ်ပေးတာပဲတမီးเนาะကိုယ်စိတ်ကတော့စိတ်အားထက်သန်မှုတော့လိုတာပေါ့ရှင်းပြမယ်ဟုတ်ဒါကတော့လေကျွန်တော်တို့လေလူရိုးရိုးလူလိုပဲတွေးလို့လည်းရပါတယ်လူလိုပဲတွေးမယ်ပေါ့เนาะဒါလုပ်ပေးရင်ဒါရမယ်လေအဲ့လိုမျိုးပေါ့အကယ်၍ဂရိမတည်ရင်တော့တို့ရဲ့စိတ်ဆိုးခြင်းကိုတော့ခံရမှာပေါ့အဲ့ကြရင်ဒါကကိုကတို့ကိုဂရိစကားပေးထားတာဟုတ်ကိစ္စကားပြကရီးမတည်ရင်တော့ဇာနဲ့ရဲ့စီစိုးခြင်းကိုတော့ခံရမှာပေါ့တမီးအဲ့အပေါ်မှာတော့နည်းနည်းတက်ရောက်မှုတော့ရှိမှာပေါ့နော်ဟုတ်ကဲ့ဟုတ်တယ်ကျွန်တော်တို့ကတော့အဓိကကိုကိုွယ်တာတော့ဒီကောရမမြတ်စွာဘုရားကိုပဲကိုကိုွယ်တာပေါ့နော်ဒါနက်ကတော့ပူစော်တယ်ပတာတယ်ပေါ့အဲ့သဘောမျိုးပါပဲတမီးလေးဒီဖျားရှင်လက်ထက်ကလေးကလည်းဒီဖျားဟောထားပြီးသားပဲဗာရိနက်စာချင်းရတယ်လေအဲ့သဘောမျိုးပါပဲအမြင်ဆုံးအဋ္ဌဌံကတော့လေကျွန်တော်အမျိုးဆုံးအဋ္ဌဌံပူတယ်တမီးရဲ့အခုဒီနံပါတ်ပေါ့ဒီနံပါတ်ရတဲ့ဟာတော့ဒါအအောင်မြင်ဆုံးလို့ပြောရမယ်ဒီနန်တော်ကြီးရဲ့ဒီဝါကောင်လာဇန်းဆက်ရဲ့နေ့မှာဒီနံပါတ်3နေရာဒါကျွန်တော်အဋ္ဌဌံလို့ရခဲ့တဲ့နေရာပါပြီးတော့ဒီကျွန်တော်ကိုဘေးနားကနေဝိုင်းမိမှာဖေးမတဲ့လူကြီးတွေကြောင့်လည်းရတာပေါ့လေနော်အဲ့တော့ဒီဟာကတော့ဘဘူးကတော့ကက်ပြီးမှပေးရတော့ဒါရမယ်လို့လည်းမထင်ထားဘူးဒါအခုပွဲတော်ကြီးနီးလာမှဒီနံပါတ်ကြီးရတော့ရပေါ့တမီးရဟုတ်ဒီနေရာရဲ့တံမိုးကတကယ်လည်းဖြတ်လို့မရအောင်ဒီနေရာကိုအစင်အဆက်ဒီတောင်ဝင်ထမ်းဆောင်ခဲ့တဲ့ကားခဲ့တဲ့လူတွေကလည်းတကယ် great state တွေပဲပေါ့နော်ဆိုတော့အခုဒီနောက်ဆုံးကျွန်တော်ကိုလွဲတာကတော့တိုးတော်ဆောင်မိဖရာကြီးနော်အမေဘဘိုးတို့ကတိုးတော်ဆောင်မိဖရာကြီးအမေတော်နုနုရင်ကနေမှဒါအခုကိုလွဲပေးလိုက်တာပေါ့တမီးရဟုတ်သူကဒီလိုမျိုးပေါ့တမီးရဒီတချို့ကကျတော့လူစီတဲ့ရက်ကိုမလာကြဘူးလေတိုးလူတိုးရမှာဆိုလို့ပေါ့ไอ้ตัวหลูอ่ะตะเกียวจิ๊ดๆตัวเว้ยแจ๊บเปลี่ยนมาจ๋าเว้ยตะมีเนาะไอ้တော့အစီဆုံးရက်ကတော့ဒီဝါအချိုးဒီချိုးတော့မတုံးခင်ဒီဝါကောင်လာစမ်း10ရက်နေပေါ့ตะมีရဲ့ဒါလူတိုးတဲ့သဘောကလည်းဒါဟောရောက်သွားတာပဲလေตะมีတွင်းနဲ့လမ်းလျှောက်เสียအောင်မလို့တိုးတိုးတော့ဆိုဘဘိုးတို့သဘောကဒါတိုးပြီးလာတော့တိုးပြီးမာတာပေါ့ตะมีရဲ့တိုးပြီးခါတော့တိုးပြီးမာမှာပေါ့ไอ้သဘောပါပဲตะมีတွေးထားဘူးဒီဆရာရဲ့ professional career ကတော့ make up ဆရာမိတ်ကဲလုံနေရင်လည်းဒီဟာတွေအိမ်မက်တွေမတ်တာပေါ့အိမ်မက်တွေမတ်တဲ့အချိန်မှာခုနပြောသလိုပဲနက်ကိုကပြောတယ်လေဟုတ်ပြီဒီလိုအိမ်မက်တွေမတ်နေပြီဆိုတဲ့အချိန်မှာကိုလည်းအဓိဋ္ဌာန်ကြီးတာပဲအကဲကြီးတကယ်ဖြစ်တယ်တကယ်ဖြစ်တော့တကယ်လောက်ရတာပဲတမီးအဲ့လိုပေါ့အခုကနက်ကဒီအနှမျိုးနှစားနဲ့ပေးပါတယ်မိတ်ကဲဖက်ကိုလည်းမိတ်ကဲဖက်မှလည်းပဲရောနက်လောက်လို့မိတ်ကဲဖက်မှလည်းမရောမတော့အောင်မိတ်ကဲလက်ရှိလိမ့်နေရတယ်နက်ကလည်းလုံနေရတယ်ဟုတ်နှမျိုးနှစားလုံနေရပါတယ်တမီးဟုတ်
stress ဖြစ်သွားတယ်ဟိုသွေးကွာတယ်မမေအဖေကငငယ်ကလေးကစုံသွားတော့လေအမေပဲရှာကျွေးရတယ်ဗောနော်အဲ့အဲ့ချိန်မှာအမေကကိုယ်ကိုကြောင်းတာမပို့နိုင်ဘူးအဖိုးဘွားရင်လည်းပဲထားရအဲ့တော့သူကိုယ်တိုင်းလည်းမအားတော့ဒီနဲ့နဲ့တော့ဝေးกว่าတော့ဒါကိုကြီးမှကိုမိတ်ကက်စီကဖြစ်ပြီးကိုကိုယ်တိုင်းအပြင်မှာလှုပ်ရှားနေတဲ့အချိန်မှာဒီနဲ့နဲ့ပြန်ပြီးနီးစက်တာအဲ့လိုမျိုးဟုတ်ဟုတ်တယ်အစတော့မိဘတွေကတော့လက်မခံဘူးပေါ့တမီးရဲ့ဘယ်သူကတော့ဖြစ်စေချင်မလဲပေါ့နော်အဲဒါပေမဲ့တော့အကျိုးကြောင့်တိုက်ဆိုင်နေသူတို့ကိုယ်တိုင်းကလည်းပဲခုနပြောသလိုအဋိဌံတယ်လေအဋိဌံတယ်တော့ဈေးရောင်းကောင်းရင်ဘာလုပ်မယ်ဘာလုပ်မယ်ဆိုတော့အခုသူတို့ကိုယ်တိုင်းကပါဒီတောင်မြုပ်ဘွေနစ်စနစ်တိုင်းလာရတယ်အခုကိုလည်းဆပ်ပုတ်လုပ်တယ်အိမ်မှာလည်းကိုယ်တိုင်းကိုကြလည်းပူစောပါသားကြပါတယ်အိမ်ကလည်းအခုအဲ့လိုမျိုးဖြစ်သွားပါတယ်ဟုတ်ကဲ့ပါကျွန်တော်နှစ်ခုစလုံးကိုတော့ကိုရဲ့လှုပ်အားနဲ့ဒီတက်နိုင်သူရဲ့တော့လှုပ်သွားမှာပါမိကက်မှာလည်းပြိတက်ကလက်ခံနေအထီဆက်လိန်သွားမှာပဲတမီးလေးဒီနက်ကတော့မတိမချင်းပေါ့ဘူဘူရဲ့တာဝန်ကတော့မတိမချင်းကိုတော့မလဲကြသွားခင်ဒီထန်းဆောင်သွားမယ်လို့စဉ်းစားထားပါတယ်တမီးနောက်အားလုံးကိုဖိတ်ခေါ်ပါတယ်ဒီတောင်မြုံဝဲနေမှာမဟုတ်ဘူးဒီမှာကဆူတောင်းပြည့်ဖရားနဲ့ဆူတောင်းရဖရားဆိုပြီးရှိရလေဖရားဘူးရင်းနဲ့ဒါဖရားကလည်းဆူတောင်းပြည့်တဲ့ဖရားဆိုတော့လာပြီးဆူတောင်းလို့ရရတယ်ဘဘိုးတို့စီမှာလည်းဆူတောင်းလို့ရရတယ်အားလုံးကိုကျွန်တော်လာခဲ့ဖို့ဖိတ်ခေါ်ပါတယ်